စီနဲ့မဟုတ်ဘူးအဖတ်နဲ့နော်ဆိုရေးအစီနဲ့မဟုတ်ဘူးအဖတ်နဲ့နော်အဖတ်နဲ့ဆိုပြီးအစီဆိုကြီးလိုက်တာစီနေမို့အဖတ်နဲ့နော်အဖတ်နဲ့စီနေမို့ပါဘူးအဖတ်နဲ့ပါစီနေမို့ပါဘူးနော်အဖတ်နဲ့ပါ干下了或者人啊谁那么好办的嘛呢退了嘞，西皮阿哥你讲完了哈，白鸟哥，西皮阿哥白鸟拍了吗？စဲနော်ဒီကတော့နဲ့မမြောက်ကိုငယ်လေးနဲ့မှရမှာဘောင်းဝန်ကိုငယ်လေးနဲ့မှရမှာဟာရစ်စက်ပါလေကွာဒီပြားလေရောက်ရှာကောင်းပါရှင်ပြားဘင်ညာဣဒါပဲဗျာတကယ်ကောင်းပါလေဟုတ်တယ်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 ဟုတ
七八个人。加油吧！加油吧！这包包嘛那边，这包包的嘛那边，这叫包的嘛的。这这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 爸爸的这不行也妈妈的是我爸爸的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 看呗，这个巴拉拉长呢，瘦呢，一根一边好。啊！你们过来，妈真难有哎！Fight you, fight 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 you,爸爸的，然后胳膊轻轻也麻麻的，爸爸。Come on, come on.
ซีโซပြီးတော့အရေးအမှားသွားတာပေါ့စီဆေးအောင်ဒီလိုဆေးအောင်မင်္ဂလာပါပေါ့စီဘာလည်းမာဝါရစီနဲ့ဘာလည်းမာဝါလို့ဟုတ်ကောချက်ပါကတော်တော်ကောင်းနေပါသေးတယ်အဲ့ဒီမြေကဟဲ့ပြောသွားတယ်ရရလည်းကိုချီပြားကြီးရောချီပြားကြီးရောချက်ပါကောင်းပါဦးခေါင်းရနာနာရောက်နေပြီလားဒီတိကူကိုမြေပတ်ပြန်လို့မနော်တိကူချက်ပါချက်ပါနေရောချက်ပါဖြစ်နေတာဟဲ့ဒီမနေ့ကညီရောချက်ပါချက်ပါနေတော့ပြလိုက်နေတဲ့เออนอกเว้ยเลยลื่นมั้ยเนาะขนาดนี้น่าเล็บไปเลยอู้มั้ยเออพี่ต้องป่วยเลยสิลื่นมั้ยเนาะ